ဟုတ်မယ်မိင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဗာလဲဆိုတော့အခုຫນွေရတိအပြောင်းရွှေ့ဈေးကွက်တွေကတဖြည်းဖြည်းနဲ့ပိတ်လာတော့မယ့်အချိန်မှာဒီရဲ့ပိုင်းအတွင်းမှာဒန်ဒီဖြစ်ခဲ့တဲ့အပိသက်ပြောင်းရွှေ့သွားခဲ့တဲ့အပိသက်ပြောင်းရွှေ့သွားခဲ့ရင်တောင်မှအခုမှဂျာစီ까요ပြီးတော့တရားဝင်ကြေညာခဲ့တဲ့အပြောင်းရွှေ့တွေ တကယ်ကိုဒန်တီဖြစ်တဲ့အပြောင်းအရွှေ့တွေအเจ้าကိုအဓိကတင်ဆက်ပေးမှာပါဆိုတော့တချို့ကလပ်တွေကလိုက်နေတုန်းခြေပန်းနေတုန်းဖြစ်ပေမဲ့တချို့ကလပ်တွေရဲ့အပြောင်းအရွှေ့တွေအားလုံးကတော့ပြီးဆုံးသွားပါပြီဆိုတော့ဒီရက်ပိုင်းအတွင်းမှာဖြစ်ခဲ့တဲ့အပြောင်းအရွှေ့တွေအเจ้าကိုအရင်ဆုံးပြောပြမှာပါနံပါတ်၁အနေနဲ့ဘာစီလိုနာအသင်းကတော့တီတက်ကလပ်လီယွန်ရဲ့တိုက်စစ်မှူးမန်ဖီဒီပိုင်ကိုယူရို၂၅သန်းနဲ့သဘောတူညီမှုရပြီဒီနည်းလျာဒီမှာ၂၅သန်းပေးမယ်နောက်လျာဒီမှာ၅သန်းနဲ့ဆွတ်စုပေါင်း ကုန်ကြေးဈေးဆိုရင်တော့ယူရိုတန်း30တိရှိပါပါမန်ဖီတပြီးပါဟာဘာစီလိုနာအတွက်နွေရာသီမှာအခုပထမဆုံးခေါ်ယူမဲ့ကစားသမားဖြစ်မဲ့၄နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပါတယ်ခုလောလောဆယ်ရဘာစီလိုနာအသင်းဘက်ကဒီပြောင်းရွှေ့ကိုအနှဖက်ကြားမှာအားလုံး agreement ဖြစ်သွားပြီးနမေကျော်အားကစား journalism တွေအားလုံးလည်း confirm လုပ်ထားပြီးဖြစ်တဲ့တဲ့ကြောင့်လီယွန်ကိုတိုင်ကလည်းဘာစီလိုနာအသင်းရဲ့ကန်လန်းမှုကိုရရှိခဲ့တဲ့ကြောင့်ကစားသမားကိုတိုင်ကလည်းဘာစီလိုနာကကန်လန်းမှုဟာမှန်ကန်ကြောင်းဝန်ခံထားပြီးတော့ ดีป้องชွေหาဖြစ်ပေါ်တဲ့တော့တီချာသွားပြီဆိုတော့บาร์เซโลนาတွေ့ดันตีทุกคนเนี่ยโรเนกูมันก็တော့ตู้တွေ့ดันตีทุกคนก็ย่าเอาสวนส่องไล่နိုင်ไปဖြစ်ပါတယ် ဒါအပြင်ဘာစီလိုနာဘက်ကဘဲကြည့်မယ်ဆိုရင်တော့သူတို့ရဲ့ကွင်းလယ်ကစားသမားအာထိုမေလိုနဲ့အလဲလဲလုထားတဲ့ပီယာနစ်ကဘာစီလိုနာကိုတရားဝင်ရောက်ရှိလာပါပြီ။ဂျွန်နမားရှီဝစ်စင်မှဖြစ်ပါတယ်။ဘာစီလိုနာအသင်းမှာကာလာရှိဆာဂျုတ်ချုပ်ဆိုမှဖြစ်ပြီးတော့ယူဗန်တက်စ်မှာရရှိနေတဲ့လောက်ခလာစာအတိုင်းပဲသူရရှိမှာပါ။ဘာစီလိုနာအသင်းမှာပြောင်းရွှေ့လာတဲ့အဓိကရည်ဝေချက်ကမက်ဆီလိုကစားသမားမျိုးနဲ့တွဲကစားချင်တယ်ဆိုတဲ့သူ့ရဲ့ရည်မှန်းချက်ကတော့ခုလက်ရှိချိန်ထိတော့ဘာစီလိုနာမှာသူပြေးသွားတော့မှာပါ။ဘာစီလိုနာကသူ့ကိုဒီကနေ့ပဲတရားဝင်မိတ်ဆက်ခဲ့တယ်။ဟို ကတော ग ग ့လီဂျင်ကိုဒီမှာစပြီးလီဂျင်ခဲ့တယ်ဘာစီလိုနာမှာဒါပေမဲ့တရားဝင်မိတ်ဆက်ပြီးတော့မီဒီယာတွေရောပရိသတ်တွေကိုချပြခဲ့တဲ့အင်ဂျီဂျာစီဒီပိုင်းလက်မှတ်ထိုးတာတွေကိုတော့အင်္ဂါနေ့မှာအပိသက်လှောက်ဆောင်သွားခဲ့တာပါပီယန်နစ်ကယူရိုတန်း60ပတ်ဝင်ကျင်နဲ့ဘာစီလိုနာကိုပြောင်းရွှေ့လာတာပါဒါနွေရာသီတွက်ဘာစီလိုနာကအစိုးကြီးတွေကခေါ်ထားတဲ့အပြောင်းရွှေ့တစ်ခုပဲဖြစ်ပါတယ်တစ်ချိန်လည်းမှာပဲပရီးမီးယားလိဂ်ကကိုကြည့်ရင်ပရီးမီးယားလိဂ်ကအခုလောလောဆယ်မှာအက်စတိုဗီလာအသင်းကအတင်းကောင်းဆောင်ကွင်းလေကစားမဂျက်ဂရီလစ်ကို9နှစ်သက်တမ်းတိုးလိုက်ပါပြီဗီလာဟာပြေးခဲ့တဲ့ရေပန်း အဲ့မှာအာစနယ်ကဂုဒုမာအမ်မီမာတီနက်စ်ကိုခေါ်ထားပြီးဒါအပြင်ဘရန်ဖို့ရဲ့တိုက်စစ်မှုတယောက်ကိုလည်းခေါ်ထားပြီးတဲ့အချိန်အသင်းကောင်းဆောင်ဂရီလစ်ကို၅နှစ်သက်တမ်းတိုးခဲ့တာပါ အဲ့ဒီ၅နှစ်တက်တန်းတိုးမှုကြောင်းဂရီလစ်အားအစထိုဗီလာအသင်းမှလာစာတသိန်း၃၀၀၀ထိရမှာပါအရင်ကတသိန်းထိရထားတယ်ဗီလာလိုအသင်းမှတသိန်း၃၀၀၀ဆိုရင်ပရီးမီးယားလိအသင်းကြီးတွေနှီးပါရရှိတဲ့လစာမျိုးပါဒါအပြင်သူဟာ၂၀၂၅ခုနှစ်ထိအစထိုဗီလာအသင်းမှာဆက်ရှိမယ်မန်ချက်စတာယူနိုက်တက်အပါအဝင်ထိပ်တန်းကလပ်တွေခေါ်ယူကြိုးပမ်းမှုကအဆုံးသတ်သွားပြီဖြစ်ပါတယ် United အနေနဲ့ငွေကြေးမြင့်မားတာနဲ့ခြားကြုံချုပ်ဆိုထားပြီးတိုင်အောင်ခေါ်ယူကမ်းလှမ်းနိုင်တဲ့အခွင့်အရေးမျိုးတော့ရှိတယ်ဒါပေမဲ့ဒါဆိုရင်တော့ပြောင်းရွှေ့ဈေးကတော်တော်ကိုပေးရမှာပါဆိုတော့ဒါ Manchester United အတွက်လည်းအရန်ကိုခက်ခဲသွားလို့ Grealish ကတော့သူ့ရဲ့အသင်းမှာပဲ၅နှစ်ဆက်နေမယ်ဆိုတဲ့သဘောတူညီမှုပါဒါ့အပြင် Aston Villa အသင်းကပြည်တိကလပ်လီယွန်ရဲ့တောင်မကစားမဘာဒရန် tryodi ကိုလည်းပေါင်69တန်းနဲ့16ကြားနဲ့ agreement ရပြီး လီယွန်နဲ့ဗီလာချာမှာနောက်ဆုံးဆင်ဆွေးနွေးမှု agreement ဖြစ်သွားတဲ့အတွက်ကြောင့်အာစိုဗီလာအသင်းကဂရီလစ်ကိုတက်တန်းတိုးနိုင်တယ်အမီမာတီနက်ကိုခေါ်နိုင်တယ်ဘာထရန်ထွာဝူဒီကိုခေါ်တယ်ပြီးတော့မဘရန်ဖို့ရဲ့တိုက်စင်မှုကိုခေါ်တယ်၄ယောက်လုံးကိုတပြိုင်တည်းသူတို့လုံနိုင်ခဲ့တာဖြစ်ပါတယ်နောက်တစ်ခုကတော့အခုအင်တာမီလန်အသင်းကတော့ဘာစီလိုနာရဲ့ဂွင်းလယ်ကစားမှအာထိုရိုဗီတာကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်အလွတ်ပြောင်းရွှေ့ဈေးနဲ့ဒီပြောင်းရွှေ့ကလည်းတရားဝင်ပြောင်းလာခဲ့ပြီးခွန်တီကိုတိုင်က AC မီလန်ပြောင်းသွားခဲ့တဲ့ထိုနယ်လီကိုမခေါ်ဘဲနဲ့ဗီတာကိုရအောင်ခေါ်ခဲ့တာပါဆိုတော့ဗီတာအတွက် Antonio Conte ਨੇ ပြန်ပြီးလက်တွဲရမှာဖြစ်ပြီးတော့ဒီပြောင်းရွှေ့ကအလွတ်ပြောင်းရွှေ့ကြီးဖြစ်ပါတယ်။စီရီဘတ်ကိုကြည်ရင်ရိုမာအသင်းကလည်းနာပိုလီတိုက်စစ်မှူးမီလိကိုยูโร25သန်းနဲ့သဘောတူညီမှုရပြီ။ပြောင်းရွှေ့ကြီးကยูโร25သန်းအရင်ပေးရမယ်။ပြီးတော့မှအပိုဆုကြေးပါညာထထည့်တဲ့အခါမှာยูโรသန်း30လောက်ရှိမယ်။မီလိကထော်တန်ဟော့စပါအပါဝင် Juventus Club တွေတော်တော်များများစိတ်ဝင်စားနေတယ်။ဒါမဲ့အခုရိုမာကိုရိုင်ကသူတို့ကို ရအောင်သီယုံနိုင်ငံပြီတော့မှမီလစ်ကိုရအောင်ခေါ်ခဲ့တာပါတချိန်တည်းမှာရိုမာရဲ့တိုက်စစ်မှအဒင်ဂျက်ကိုကဂျူဗန်တက်စ်ကိုပြောင်းပါပါ Juventus အသင်းနဲ့သူကိုခေါ်ယူနိုင်မှာဖြစ်တဲ့တဲ့ကြောင်း34မိနစ်ရွယ်ရှိတဲ့တိုက်စစ်မှုကြီးကိုရမှာပါ။တစ်ဖက်မှာခီကွဲရင်ကိုသူတို့ဆုံးရှုံးလိုက်တဲ့တကြောင်း Juventus ကခီကွဲရင်နေရာမှာအစားထိုးဖို့ကအခုလော်လော့စင်မှာ Suarez ပြတ်သွားတဲ့အတွက်ကြောင့် Edin Jagou ကိုခေါ်ခဲ့တာပါ။နောက်တစ်ခုကတော့အခုလော်လော့စင်မှာကျွန်တော်စိတ်ဝင်စားကြတာက Atletico Madrid အသင်းဆိုရင်ပြီးခဲ့တဲ့စောင်းရသည့်တုန်းကအငှားနဲ့ခေါ်ထားတဲ့ Yani Carrasco ကိုအပြီးတတ်ခေါ်ယူလိုက်ပြီးဖြစ်ပါတယ်။ပြုပ် Super League Club Dalian အသင်းမှာကစားနေတဲ့သူက28မိနစ်ရှိပြီးပြီးခဲ့တဲ့ရာသီ Atletico Madrid ရဲ့အကြီးကား ဒီပါတဲ့ကစားမတယောက်ဖြစ်ခဲ့တဲ့သူကိုယူရို28တန်းနဲ့ပြန်ပေးထားတယ်ဆိုတော့ဒါလီယန်ကိုတိုင်ကခွင့်ပြုလိုက်တဲ့အခါမှာအင်္ဂါစာဂျုကနေရာနိကာရစကူကအပိသက်ပြောင်းရွှေ့ သွားခဲ့ပြီဖြစ်ပါတယ်နောက်တစ်ခုကလီဗာပူးတင်ကတော့ Brazil Club Fluminense ကဂိုးသမားလေး Marcelo Marcelo ပဲအလွယ်တူပေါ့ဗျာ Marcelo ဆိုတဲ့ဂို ए, းသမားလေးကိုခေါ်နိုင်ပြီအသက်18နှစ်ပဲရှိသေးတယ်အဲ့ဒီဂိုးသမားလေးကိုပြောင်းရွှေ့ကြေး Euro 13.5သန်းနဲ့အပိုဆုကြေးအနေနဲ့နောက်ထပ်2တန်းထပ်ပေးရဖို့ရှိတယ်လီဗာပူးကအဲ့ဒီဂိုးသမားကိုခေါ်ပြီးအခြေမှချက်ချင်းပဲလူငယ် Academy ကိုပို့ပြီးတော့သူ့ရဲ့တိုးတက်မှုအတွက်သူတို့ဘက်ကစပြီးတော့လုံနေပါပြီဆိုတော့လီဗာပူးတို့ကနမေကျော် Bit Nine ကိုမခေါ်ဘဲနဲ့အခုလူငယ်ကစားမတွေကိုပဲလိုက်ခေါ်နေတာပါနောက်စဗီးယာက လေစော်ဘိုင်းလုံးကရီမက်ထရီကရီဂလန်ကိုခေါ်မယ်ခေါ်မယ်သတင်းတွေထွက်ခဲ့ပြီးတော့မှတကယ်တမ်းကျတော့ရီယယ်တောင်ဆိုထားတဲ့ပြောင်းရွှေ့ကြေးများတဲ့အတွက်သူတို့အနေနဲ့အငှားနဲ့ထပ်ခေါ်ဖို့ခက်ခဲသွားတဲ့အတွက်ပြီးသက်ခေါ်ယူနိုင်တဲ့ခေါ်ယူမှုတစ်ခုကိုလှုပ်ခဲ့ပါတယ်အဲ့ဒါကတော့ Sporting Lisbon ရဲ့ Argentina ဘယ်နောက်ခံကစားသမားအခုညာပါအခုညာကိုရောင်းခေါ်လိုက်ပြီး Euro 30သန်းပေးရတယ်ဆိုတော့ Sofia ကအခုညာကို contract အရာစာချုပ်ကြသဘောတူညီကြပြီးအပြီးသက်ခေါ်ယူလိုက်ပြီးဖြစ်တဲ့ကြောင့် Wigan နဲ့အပြောင်းအရွှေ့လဲပြတ်သွားပါပြီ။ချိန်ထဲမှာဘာစီလိုနာအသင်းကတော့ဂိုဒမာမန်အန်ထရီတက်စတီကန်ကို2025ခုနှစ်တရှိမထပ်တန်းတိုးစာချုပ်ချုပ်ဆိုဖို့သဘောတူညီမှုရပြီ။ဆိုတော့ဒါ Jack Grealish လိုပဲဘာစီလိုနာအတွက်နောက်ထပ်ရေးပါတဲ့တက်တန်းတိုးမှုမျိုးကိုလုံနိုင်ခဲ့ပြီ။2025ခုနှစ်သူကအသင်းမှာဆက်ရှိမှာပါ။ဒါကလက်ရှိမှာတန်တီးနေပေါ့။ဒါပေမဲ့ကျွန်တော်တို့ ဒီစီစဉ်고ကြည်ညာနေတဲ့အချိန်တွင်းမှာအာဆင်နယ်သိင်းရဲ့အသင်းကောင်းဆောင်ဖီအာအမ်ရိတ်အဘမ်မီယန်ကလည်း၃နှစ်စာချုပ်နဲ့သဘောတူလိုက်ပါပြီ။သူလက်မှတ်ထိုးမယ်ဆိုတာအာလုံးသိပါတယ်။ဒါပေမဲ့အချိန်တိုင်းတာတစ်ခုတည်းကျွန်တော်တို့စောင့်နေတာ။အခုတဘတ်လောက်ခဘေးစစ်လာစားက၂သိန်းခွဲအပိုစုချေးဘာညာနဲ့ဆိုသူ၃သိန်းနဲ့၅သောင်းအထက်ထိသူရရှိမှာပါ။ဒါဆိုရင်အာဆင်နယ်သိင်းရဲ့လောက်ခလစားအများဆုံးရမယ်သူဖြစ်မှန်းဝင်ပါပြီ။ဆိုတော့အာဆင်နယ်ကဖီအာအမ်ရိတ်အဘမ်မီယန်ကိုတတ်တန်းတိုးနိုင်ခဲ့ပြီဖြစ်ပါတယ်။ဒါကတော့အခုလတ်တော့လုံးဝပြောင်းရွှေ့သွားတဲ့အပြောင်း ရေတွေအကြောင်းကိုကျွန်တော်တို့တင်ဆက်ပေးတာပါဒီကြတဲ့မှာနောက်ထပ် daily transparency အပြင်စိတ်ဝင်စားစရာဒန်ဒီအကြောင်းတွေကိုတည်တန့်ဖော်ပြထားမှာပါဒီအကြောင်းအရာကဘာကြောင့်လဲဆိုတော့သေချာပေါက်ပြောင်းတော့မယ်သေချာပေါက်ပြောင်းသွားပြီ agreement ရသွားပြီ contract ချုပ်သွားပြီအင်္ကြီးခြံသွားပြီဆိုတော့အပြောင်းရွှေ့တွေကိုပဲအဓိကတင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ပေါ်လုံးချစ်ပိပိတ်တဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အစောပိုင်းတုန်းကပြောင်းထားတဲ့အပြောင်းရွှေ့တွေဟုတ်ပဲဒီရပ်ပိုင်းအတွင်းမှာဖြစ်ခဲ့တဲ့အပြောင်းရွှေ့တွေကိုပဲအဓိကတင်ဆက်ပေးတာဖြစ်တဲ့ ဝဲအစောပိုင်းကအပြောင်းရွှေ့တွေကိုလည်းပါမှာပုတ်ပါဘူးဆိုတော့အခုလိုမျိုးဒီကနေ့အပြောင်းရွှေ့စီစဉ်ကိုကြည့်ရှုအားပေးကြသူတွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြပါစေအားလုံးကိုကျေးဇူးတင်ပါကြ